lisosi support pa ba kha do po olu ko do olu ko pa ta ta ko do do sado khisi te support khisi de le khisi te o le po olu ko spiti akla le po osuta nya akla de ge age di e po omu ata do po olu ko ta ni ka ba ta pho ta ya lo do ta ko atami khe ne ku du ku du so le ta ya ta phle lo ta ko do do sado khisi kho support nui ပွာလဲအတိုနီတာတိုတာတော်နေမေဖိုခွာလဲအသူစာအသာဆာလောမေမေပွာလဲအဒေါ်တီဒေါ်တူကိုဒေါ်ပွာလဲအော်လူကိုတာနေဒီမေရှာအပါလောရိုမီဆဒိုတစီတာဆပိုတစီတာဒီလမဆခောအတိုနီလဲတူကိုတာဂေဂေဘဘတကီတမေဘလဘူပွဲဟိုတာအော်လူကိုစီယောဂါဟိုအပူပါတမေဘလတမကမမှုကမခွာဒေါ်လဆကလူကလူအပူပါတမေဘလတဲ့လဆိုကီလိုဒေါ်တာထုတ်ရတတကိအပူပါဝိဆယဆဒုခိစီခိအစဖုတစီသဒေါ်ကွာကွာတတုပိတညောဒေါ်တာတုခိတခုတမတိဂောဖီဒေါ်တာကလသီသတအော်တညာဒေါ်တာအစပီတီလောအော်တကိုဒေါ်အော်တကိုတကိအဂေဒီအီခေဂောကုပကတိလောလူကာဆဒုတစီခိအစဖုလူစီယဒီလလူစီခုဘာသာတော့အခေအပွားမေစီဝဲလအသာယကစမယိမနောအတလောဒောမီတော့အခေအပွားပုံမှုတော့ပုခွားတဖာဒောအော်တာအော်တာဒောအမှုအသာတော့ဖဲမှုနိမှုနာလအတကွာလာဘအကလေဒောနာရီလအတတိညာဘဝဲနေကုတကနေအကစကဟဲကီဒောကဒောတက်ကွီအခိကူဒောကပနီအဂောဒောပတ်ဆုတနာဘတာနီအတူလောတပိတရူဆဒိုလူရဲ့ဆဖိုသအဂေဒီဤပသသမှုအဆအကတော်လအပုကွိနေအာလီလပမဘပွားကလူတဖအတာအောဖဲပလေလတလူကိုလူကပါတတကွိတာတအောလူကိုစပိတီတအောဖိုအဖိုဒေါ်တဘတတဘအောအောတဖအဖမှုနိလီပွားစီတတဲလတဆဒုခိယဆဖုသယခုလယတလယကမမယညာလစပိတီဒေါ်ယတဆဒီယလတကုတေလေယကိဟိခပဟောဖို့အတတူယကတိတလေအဂေဒောပကညောဖို့လေအကမလမှုခုအဖောလာတဆဒအောလလူကာဆဒုတစီခူဆပုတစီခွီဒောမတတကအထုအတော်ကုတဝဲလတလူတကူဒောဖောဝါကရှာဒောမူလာတကုမီနီမနာဒေဒိုမာလောယေမိုစေဆဒုခိစီတဆပုခိစီဒောဘစီဘအဝိအပဝတုကေတပွာပဖုခွားတကအီမင်းအနာကေဒောပူထောဝဲလောတကနဘပကလူပါမြပောလူကိုတော့အလူကပါတာလောတကရီတူဆဒုတဆဖုတစီခူတလူတစီနွီသူမေရွာအတလူဟီဒေါ်ရွာအတာအဝဲဆိုဝဲလသပုနေမေသူတတိညာဘာပွာတကဂာမီမဟာဂောရွာအတလူဟီတော့ရွာကမဟာဂောအော်လောအဂေဒီဤရွာအတလူဟီမေတာဆောစီဒေါ်သူမေအဝဲနေလောမောကဆာရွာကဆိုဂီကီအကလူကထာဆိုရကေပဒုကနာတဖို့ဒီလတလတပွေစနေတကေအာမင်